มวยท่าละนั่นล่ะเว้นั่นล่ะไม่ปี่ได้วะนั่นล่ะไม่ปี่ได้สุดแล้วคาจารอตะนี่กงเนาะคลี้ได้เว้เฉยกงเนาะวะเนาะตัวที่อะเต้เลโอลงไปอะเต้เลไอ้แต่เฉยจาโลชิ้นน่ะอี้มาก็ปี่พี่รอทําเป็นจุยอ่ะเสียจุยเยมโชว์ไปเสียเสียจุยซะอยากจะเสียสุดแล้วเนาะอยากจะไล่วายลงบ่เนาะอะลูกเว้ตะนี่ตะนี่อ่ะคลี้ได้เว้กงซงเลยอืมมาตุญีอ่ะซะรออี้มาลีตรงอ่ะအကြီးမလေးတော့တော့ကိုကလေတစ်ချိန်လုံးသူ့နားမှာပဲနေနိုင်တယ်ဗျလဲဆိုတော့သူတယောက်တည်းပဲရှိတာကိုသိရမလားကိုကအဲသူအိတ်တဲ့ချိန်လေးအိတ်လုံးပြေးလုံးလိုက်ကျန်တာမဟုတ်လို့ရှိရင်သူ့ဘေးနားမှာပဲကိုကနိုးဆိုတိုက်အိတ်နေတာဆိုတဲ့အခါကျသူကတိတ်ပြီးတော့ဟိုငိုရာပြူတာလည်းတိတ်မရှိဘူးဒါပေမဲ့အမေနဲ့တော့အရင်ကတ်တယ်အခုဒီတယောက်ကကျတော့ဟိုအမေကနိုးတိုက်ပြီးတော့ထသွားပြီးခါအကြီးကိုပြေးလုံးပေးတာတော့တခုဆိုတာနဲ့သူ့မလေးငိုရောမငိုငါသမီးကြီးတော့အဲ့လိုမငိုဘူးလို့ပြောနော်တကယ်တော့သူ့ဟိုကိုကသူ့နားမှာတောက်လျှောက်မနေနိုင်ဘူးလို့ဖြစ်နေတာပေါ့နော်ဆိုတော့အဲ့ခါကျတော့သူကလည်းနည်းနည်းကြီးကြကြလာပြီသူကကြီးမလေးကအရင်ကတည်းကသူကကာရာဟိုဟာဖြစ်တယ်အငယ်ရမ်းလို့ချင်းတဲ့တဲမှာပါတယ်ပြီးတော့သူကလေးလေးတွေကိုငငယ်လေးတွေစိတ်ဝင်စားတယ်သူနည်းနည်းငငယ်တွေကတခြားကလေးတွေကိုတွေ့တယ်ဆိုလို့ရှိရင် तू อ่ะ तू ချစ်တတ်တယ် तू ချစ်တတ်တော့ခုသူ့ရဲ့ညီမလေးရလာခါကျတော့ तू อ่ะအရင်ချစ်ကိုကတခြားလေးလေးဟိုတားမိတော့ောက်တယ်အိမ်မှာရှိရချင်းရှိရချင်းဆိုတော့ကိုအိမ်သာသွားချင်တာပဲဖြစ်ဖြစ်နောက်ကိုနောက်ဝဲမှာပကံဆေးဖို့ပဲဖြစ်တခုလုံးစရာရှိပြီဆိုလို့ရှိရင် तू နဲ့ကလေးစိတ်ချပြီးထားခဲ့လို့ရတယ်ကြီးအမလေးကလေးနှစ်မပြည့်သေးဘူးဒါပေမဲ့ तू อ่ะကလေးကိုလုံးဝမထိဘူးငိုတော့မယ်လှုပ်စီလှုပ်စီဖြစ်လာဆိုရင်မမေကလေးကငိုတော့မယ်ဆိုတော့ तू อ่ะချက်ချင်းလာပြေးပြောတာပြေးပေါ့နော် तू อ่ะနည်းနည်းဟိုသူညောလေးဆိုတော့တစ်ချိန်လုံးအဲ့ရနိုးလာတယ်ညီမလေးနဲ့ရောက်လာညီမလေးကိုလာဖတ်ထားသူကအဲ့လိုအရင်တော့ချစ်တတ်တယ်အကြီးကကာရာဆိုတော့ငယ်ကိုနိုရာလို့ပေးထားတယ်ဒါပေမဲ့ဟိုမြန်မာနာမည်တော့မပေးရသေးဘူးပေါ့နော်ကျောင်းနာမည်ပေါ့ဟိုအဲ့ဒါကြတော့ဟိုစဉ်းစားနေတော့ရွေးနေတော့အဲ့လိုဖြစ်အများလေးကဒီကွန်ပျူတာစု live ကိုအရင်ကျင်းတတ်တယ်ကိုကလေးတွေထိန်းကျောင်းနေတဲ့ဟာပေါ်မှာလည်းကျင်းတတ်တယ်ဘာလို့လဲဆိုတော့ကိုကလေးတွေကိုကိုယ်တိုင်ထိန်းကျောင်းဝင်ရတာလေကိုကျင်းတတ်တယ်ဘာလို့ဆိုတော့ကလေးတွေကကြီးလာပြီဆိုလို့ရှိရင်ကိုနာကနေအဖြစ်ဖြစ်ထွက်သွားမှာပေါ့နော်ထွက်သွားကြမှာဆိုတဲ့အခါကျတော့ဒီငယ်ငယ်လေးမှမားလေးโอ้พี่ก็กลัวเล่นแกกาวน่ะป่ะมะเนาะกูอเปียถั่วละลงเสียไม่รู้อยู่อยากจะลงเลยสรุปคาจะกูอ่ะไอ้มาฟูลไทม์มาไม่ลงรู้อยากได้แต่มันเฉยลงคลีเนี่ยเฉยปิ๊ดနေနိုင်เลยหรือสรุปคาจะดิคลีเนี่ยทิ้งจ้องเนี่ยอะเนี่ยแหละกูอ่ะจีนแน่เนี่ยป่ะเพราะฉะนั้นกูตุ๊มยาแท้ตุ๊มยาเนี่ยท่าได้ซะรู้ชิเลยกูอ่ะตรุ๊ยไอ้สိတ်แต่เลียเนี่ยซะไอ้เต้ไอ้กูเปาะปะနိုင်เนี่ยกูသူထိန်းကြောင်းနိုင်တယ်ဆိုတဲ့အခါကျဒီဟာကမှအရင်သဘောကျအနုပညာကအခုတို့နည်းနည်းကြီးလာလို့ရှင်တော့ကိုကဟိုဟိုဘယ်လိုပြောမလဲကလလာလေးရှိလို့ရှိရင်နည်းနည်းပွားပွားလုပ်ဒါပေမဲ့အဲ့လိုလေအလူပညာတောက်လျှောက်ကြီးလုပ်ပြီးတော့ဒီမင်းသမီးဘွားတို့ဒီမော်ရဘွားတို့မျိုးကြီးတောက်လျှောက်အဲ့လိုမျိုးတွေသွားဖို့အစီအစဉ်မရှိဘူးတော့ဆိုမိသားစုဟာမျိုးလေးတွေတို့တချို့မှကြောင်ကြကော်မရှယ်ရိုက်တဲ့ဟာလေးတို့အဲ့လိုမျိုးလေးကန်းလှလာလို့ရှိရင်တော့မလုပ်ဖို့ရှိပါတယ်ဟုတ်သူကလေငယ်ဟိုကိုရီမယူကင်တော့အကြီးစားဘွားတော့ဆိုသူဆိုးတယ်တဲ့ပါတာပေါ့နော်သူတို့ရဲ့ဟိုငယ်လဲငယ်တဲ့လို့ဆိုးကြရတယ်ဆိုဒါပေမဲ့သူကမယုံနိုင်လောက်အောင်ပြောင်းလဲသွားတယ်ပြောင်းလဲသွားတယ်ဆိုတော့သူကလည်းအဲ့လိုမလိုပဲသူမိသားစုဘွားအရင်ချစ်တယ်သူဒီဟာလေးကိုသူမပြုတ်ပွဲချေဘွားဆိုတော့သူကအဲ့လိုမျိုးဆိုတော့သူကိုယ်တိုင်ပြောင်းလဲသူကကိုပြောစရာမလိုသူကသူပြောင်းလဲတတ်တဲ့ယောက်ျားထဲမှာသူကပါတယ်ဆိုတဲ့အခါကျတော့ဟိုအပြော်ပါရမ်းမှတ်တဲ့အပြင်တော့တငယ်ချင်းတွေချစ်တဲ့အပြင်ထွက်တဲ့ဟာတွေရတယ်ပေါ့တဖြည်းဖြည်းကလေးဟိုကိုရီလင်မြန်းနှစ်ယောက်တော့တော့လင်မြန်းနှစ်ယောက်လို့ထွက်တာပေါ့လေတဲ့ပေါ့အဲ့ဒါဒီကလေးရလာတဲ့ခါကျတော့ကိုအိမ်မှာကလေးထိန်းပါဆိုတော့အလုတ်ကိစ္စလွယ်ပြီသူကိုရီလည်းမိသားစုအချိန်ပေးတယ်ဟိုအိမ်မှာအရင်တော့ဆိုအငယ်ဆုံးဆိုတော့ပကံမစေးဘူးတဲ့ပေါ့အဝတ်တွေဆိုဒီတိုင်းပစ်ထားတယ်ဆိုတော့အဲ့လိုလူမျိုးကနေပြီးတော့တဖြည်းဖြည်းဟိုထွေးစားပြရစားပကံတွေသူကသူစေးဟိုတဲ့ပေါ့အဝတ်တွေအစားကိုကိုကကိုတိတ်ပြီးတော့တဖြည်းဖြည်းအဲ့ဒါတွေပြင်ပြီးဟိုမိမောက်ကဝိုင်းကူညီတက်လာပေါ့နော်ပြီးတော့ဟိုကလေးရပြီဆိုမှမီးရွေးနဲ့မှလူမရှိဘူးအဲ့လိုမျိုးလင်မြန်းနှစ်ယောက်တည်းဆိုကလေးနှီးချော်တာဆာသူအကုန်လောက်တာဟိုညဘက်ကိုအိတ်ချင်တယ်ဆိုလို့ရှင်လဲသူကလေးထိမ့်ပေါ့နော်သူကတော်တော်လေးပြောင်းလဲသွားတယ်ဒါကတော့သူစိတ်နဲ့လဲဆိုင်တာပေါ့နော်ကိုတိကိုပြောတိုင်းလဲပြောင်းလဲချင်မှာပြောင်းလဲမှာသူကိုရဲမိသားစုကိုချစ်တဲ့ခါကျတော့သူကပြောင်းလဲလာသူ့ဖေပိုးချစ်တာပေါ့နော်အမေကတော့နည်းနည်းဆူတာအမေကစီကဲနေလဲများတယ်လေဟိုကမလို့အောင်ဒီကမလို့အောင်ဆိုသူဟိုဟိုနောက်ဆုံးဟို iPad ကြည့်ကြည့်တာတော့ဆိုလို့ရှင်တော့မသူ script တိုင်းအောင်မှတခါတက်မှတ်ပေးပြီးသားအဲ့လိုမျိုးတွေဆိုတဲ့ခါကျစီကဲကြည့်ရခါကျတော့ तू ကတော့အဖေကိုပို့ချစ်တာဆိုအဖေကလိုလိုက်တယ်အမေမရှိဘူးဆိုလို့ရှင်သူ့ဖေကသူ့ကိုလိုလိုက်ထားတော့ तू ကအဖေနဲ့ကပိုးစင်ပြေ